မှာလည်းရှိရဲ။တမန်တော်ရဲ့ခန္ဓာကိုယ်မှာလည်းရှိရဲ။လူခန္ဓာကိုယ်မှာရှိရဲ။ငါနဲ့စားတဲ့အစိတ်ပိုင်း။ငါနဲ့စားတဲ့အစိတ်ပိုင်း။ငါနဲ့စားတဲ့ငါသတိလို့ငါ။ဟုတ်တယ်ငါရင်ငါနဲ့စားတဲ့အစိတ်ပိုင်းလူခန္ဓာကိုယ်ရဲ့ဟဲ့ကကြတော့လူခန္ဓာကိုယ်မှာရှိရဲ့စီရဲ့စီရဲ့ရှိရဲ့အစီ၃စီလေစီလေစီရတဲ့စီမှာပါရင်ချင်းရဲ့စီစီနဲ့ဆန်နှစ်စီရှိရဲ့လေမယုံညာရောတစီပဲရှိရစီပဲရှိရတဲ့လေစီရဲ့စီရဲ့လည်းဖိုင်တော့မယ်မင်းနဲ့ထောင်နေရလဲမင်းနဲ့ထောင်နေရလဲအာဒီစီအမှန်တော့ခေါ်တယ်နမလေးစီဒါစီရှိရယ်ဘေးစီအဲဘေးစီဘေးစီပဲကျွန်တော်တယ်စီပဲကျွန်တော်တယ်ချင်းမျက်စီလည်းမဟုတ်ဘူးချင်းမျက်စီနှစ်ဖက်ရှိရယ်ဘယ်နဲ့ညာနဲ့ဆိုတော့အဲ့ကျွန်တော်မင်းမီနီမှာလည်းရှိရယ်လူတိုင်းမှာလည်းရှိရယ်မျက်စီမျက်စီကနှစ်စီရှိရယ်လေဘယ်နဲ့ညာနဲ့နောက်စီဟဲ့မင်းလေးမာစီအရန်ချစ်ပါရဲနော်အဲ့တော့အဲ့ခုလေးပဲမြင်မယ်ဒီလိုက်ကြလေးဒီလိုပုံစံလေးပဲအမ်စူပီကိုစီးလာတဲ့ကောက်ရလည်းအရန်ကောက်နေနော်အဲဒီကရင်ထဲမှာအောင်းဆုံးနေရပါရဲ့ဒီကကဘောကကားပြောလာကားတယ်မဟုတ်အဲရှင်တို့ကရှင်ပဲတို့ကရှင်ပဲမင်းအရင်ကတော့ drain ကိုစိတ်ချတာစီအဲ drain ကိုညောင်းတယောက်နိုင်မှာစိတ်ချတာစီအဲဒီနာမည်စပီလီလေးစိတ်ချတာလေသိပြီအရင်ကလည်းထိတ်တန့်ရှင်ပြီလေအကယ်မီမင်းသမီးလေးပါရှင်အာအရင်ချစ်ပါတယ်ထိတဲ့ရှင်မြန်နဲ့အရင်ချစ်ပါတယ်မိကလေးတွေဖြစ်ပြီးလို့လည်းအရင်ချစ်ပါတယ်ဒီရမြောက်အောင်မြန်ပါစေရှင်ရဲ့ဆုနဲ့ပြည့်ပါစေရှင်